အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့တူတူ channel လေးရပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကျင်ဆက်သွားရမယ့်အကြောင်းအလေးကတော့ကျွန်တော်အိမ်က wifi ဇက်ကိုကျွန်တော်အနီးနားက phone ပုံစံလုံးကနေပြီးတော့ချိတ်ဆက်ပြီးတော့တုံးနေလဲ phone ပုံစံလုံးပေါ့နော်ချိတ်ဆက်တာလေဒီလိုဘယ်သူတွေကတုံးနေလဲဆိုတော့ကိုကြီးနိုင်မယ်မျိုးလေးကိုကျင်းဆက်သွားမှာဖြစ်ပါတယ်ကျွန်တော်အရင်တစ်ပတ်ကကျွန်တော်တို့အိမ်နားက wifi တွေကို password light ကြီးမဲ့နေကိုไปไวไฟ password จีนี่ကိုကျွန်တော်တင်ဆက်သွားပြပါဖြစ်ပါတယ်အဲ့ဒီအကြောင်းအရာကိုကျွန်တော်တို့ရဲ့ YouTube channel လေးမှာ Facebook တွေနဲ့ share ပြီးတော့ကြည့်ရှုနိုင်ပါတယ်ဒီတစ်ပတ်ကျတော့ကျွန်တော်တို့ကကျွန်တော်အိမ်က wifi ဆက်ကိုဘယ်သူကခိုးသုံးနေလဲဘယ် phone ပုံစံလုံးချိတ်ဆက်လာလဲဆိုတော့ကိုကြည့်နိုင်မယ်ဒီအလေးကိုတင်ဆက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒီ video လေးကိုအဆုံးထိ like ပါကြည့်ရှုရေပေါ့ပြောချင်ပါတယ်ခင်ဗျာFacebook အနေနဲ့ဒီလိုနေပညာနဲ့ပတ်သက်တဲ့ video တွေ Facebook နေပညာနဲ့ပတ်သက်တဲ့ video တွေဒါမျိုးတွေကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe နဲ့ပြီးတော့ဘေးနားက notify bell လေးကိုပါဖွင့်ပေးခဲ့ဖို့မမေ့ပါနဲ့ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ရဲ့ season လေးကိုဆက်လက်ကြည့်ရှုကြအောင်ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ရဲ့ season လေးကိုဆက်လက်ကြည့်ရှုကြအောင်ခင်ဗျာ Facebook အနေနဲ့ကျွန်တော်တို့ wifi ကနေပြီးတော့ဘယ်သူဘယ်ဖုန်းကနေပဲဖုန်းတစ်လုံးကနေပါတော့ခိုးသုံးနေလဲကျွန်တော်တို့ wifi ကိုဖုန်းနေပြန်လုံးပွားရလဲဆိုတာကိုသိနိုင်မှုအတွက်ဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီလို Play Store ကနေပြီးတော့ application တစ်ခုကို download ဆွဲယူဖို့လိုအပ်ပါလိမ့်မယ်ဒါကြောင့်ကျွန်တော်က Play Store ကိုအရင်တော့ပြပါမယ်ကျွန်တော် Play Store ကိုဝင်လိုက်ပါပြီကျွန်တော် share ပြမယ် application လေးကတော့ဒီလိုရိုက်ထည့်လိုက်ပါတော့ FING Fin ဆိုတဲ့ application လေးဖြစ်ပါတယ်ဒီကောင်လေးပါ Fin Network 2ဆိုတဲ့ application လေးဖြစ်ပါတယ်ကျွန်တော်ဒါလေးတဲ့ကိုဝင်လိုက်ပါမယ်ကျွန်တော်ကတော့ download ဆွဲပေးတာမလို့ဒီမှာ open လို့ပေါ်နေမှာဖြစ်ပါတယ်ကျွန်တော် open လေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်ခဏစောင့်ရပါနော်အမှာကျွန်တော်တို့ဒီမှာ nest လို့ပေါ်တာပြီးကျွန်တော် nest ကိုတစ်ချက်နှိပ်မယ်ပြီးွားရင်သူက agree and continue ဒီကောင်လေးကိုတစ်ချက်နှိပ်ပေးရမယ်နော်ပြဝင်သူကကျွန်တော်တို့ရဲ့ location ကိုဖွင့်လာတာလို့မေးပါတယ်ကျွန်တော်တို့ရဲ့ဒီလို wifi ကနေပြီးတော့ကြည့်မှာကျွန်တော်တို့ wifi ကိုဘယ်ဟိုကသုံးနေကြည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ location ဖွင့်ထားမှရပါမယ်အဲဒါကြောင့်မလို့ဒီအပေါ်ကအပြာလေးနဲ့နေရာပေါ့နော် enable location ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်လိုက်ပါ enable location ကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာ allow only one using that app ပေါ့နော်ကျွန်တော်အကောင့်လေးကိုဒီမှာနှစ်ခုရှိတယ်အောက်က deny အပေါ်ကကျွန်တော်အပေါ်ဟာလေးကိုတစ်ချက်တော့နှိပ်လိုက်ပါမယ်ဒီမှာ sign me in ပေါ့နော်အကောင့်လေးကိုတော့ကျွန်တော်အောက်ကဟာပဲယူလိုက်ပါမယ်နောက်မှ sign in လုပ်ပါမယ်အကောင့်နောက်မှဖွင့်ပြီးတော့ဝင်လို့ရပါတယ်အားကြောင့်မလို့အောက်ကဟာလေးကိုယူလိုက်ပါမယ်ဒီမှာ maybe later ပေါ့နော်အကောင့်လေးခြေတော့နှိပ်ပြီးတော့တွားပြီးပါ okay ဒါဆိုရင်တော့ကျွန်တော်တို့ဒီမှာရတော့ပြီပေါ့နော်ကျွန်တော်အခုအသုံးပြုထားတဲ့ဒီ wifi ကတော့ဒီနာမည်ဖြစ်ပါတယ်ဒါပေါ့နော်ကျွန်တော်အခုအသုံးပြုထားတဲ့ wifi password က wifi ကတော့ဒီကောင်ဖြစ်ပါတယ်ဒီနာမည်ပေါ့နော်အဲဒါဆိုရင်တော့ကျွန်တော်အနေနဲ့ဘယ်ဟာကိုပေါ့နော်ကျွန်တော်တို့ရဲ့ wifi ကိုဘယ်ဖုန်းကနေကြည့်နေမယ်ဆိုတာကိုသိနိုင်မှုအတွက်ဒီ scan for device ကိုနှိပ်လိုက်ပါမယ်စမပေါ်လာပြီနော် scan for device ကိုနှိပ်လိုက်ရင်ဒီမှာအသုံးပြုနေတဲ့ဒီလိုအသုံးပြုနေတဲ့ဟိုဖုန်းမျိုးအစားတွေနဲ့ဖုန်းဘယ်လောက်အသုံးပြုနေလဲဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာကျွန်တော်ဒီ wifi ကိုအသုံးပြုနေတာဘယ်လောက်ရှိလဲဆိုတော့1 2 3 4 5အားလုံးပေါင်း5ခုရှိတယ်เนาะအားလုံးပေါင်းကျွန်တော် wifi ကိုအသုံးပြုနေတာဖုန်းအားလုံး5လုံးရှိပါတယ်ကျွန်တော်ဒီမှာတွေ့နေရပြီเนาะဖုန်းမျိုးအစားကဒီမှာ Samsung ဖုန်းတစ်လုံးဒီမှာ Huawei ဖုန်းက4လုံး5လုံးเนาะအားလုံးပေါင်းအဲဆိုရင်ကျွန်တော်တို့ဖုန်းအမျိုးအစားပါတွေ့လို့ရတယ်เนาะအရန်ကိုမိုက်တယ်ဒီ application တခုဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ wifi ကိုခိုးသုံးနေပြီအဲဆိုရင်သိနိုင်ပြီဒါဆိုရင်ကျွန်တော်တို့အနေနဲ့ဒီချိတ်ဆက်ထားတယ်ကျွန်တော်တို့မလို့ခြင်းနဲ့ဒီချိတ်ဆက်ထားတဲ့လူကိုဘယ်လိုဖြုတ်မလဲပေါ့နော်ဘယ်လို delete လုပ်နိုင်မလဲကျွန်တော်တို့ရဲ့ wifi ကိုတုံးလို့မရအောင်ဘယ်လိုလုပ်နိုင်မလဲဆိုတော့ကျွန်တော်တို့ခုဝင်လိုက်ပြပါမယ်ကျွန်တော်အောက်ဆုံးဟာကိုဝင်လိုက်မယ်နော်ကျွန်တော်ဒီမှာအောက်ဆုံးဟာကိုဝင်လိုက်ပြီဒီ Samsung phone ကကျွန်တော်ရဲ့ wifi ကိုတုံးနေတယ်အဲဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီကောင်းကိုကျွန်တော် delete လုပ်လိုက်မယ်เนาะ delete လုပ်မယ်ဆိုရင်ကျွန်တော်အောက်ဆုံးကိုဆွဲချလိုက်ပါအ
ောက်ဆုံးဆွေးချလိုက်ရင်ဒီမှာ remove device ဆိုတဲ့နေရာရှိတယ်အမိုက်ဘုံပုံလေးနဲ့ဖြစ်ပါတယ်အဲ့ကောင်လေးကိုသာနှိပ်လိုက်မယ်ဆိုရင်ဒီကောင်ကကျွန်တော်တို့ရဲ့ wifi ကိုလုံးဝတုံးလို့ရတော့မှာမဟုတ်ပါဘူးเนาะဒါကြောင့်မလို့ကျွန်တော်တို့ဒီ remove device ဆိုတာလေးကိုနှိပ်ပြီးတော့ဖယ်ရှားပလိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ wifi ကိုတုံးပြီးလို့ရမှာမဟုတ်တော့ပါဘူးကျွန်တော်တို့သူနောက်တစ်ခါပြန်ဝင်ရင် password ပြန်လို့ပဲကျွန်တော်တို့ရဲ့ဒီလိုကျွန်တော်ရဲ့ permission ခွင့်ပြုချက်ရမှာတုံးလို့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီအမှိုက်ဘုံပုံနေနဲ့ remove device ဆိုတာကိုနှိပ်ပြီးတော့ကျွန်တော်တို့နေနဲ့စိတ်ကြိုက်ကျွန်တော်တို့ဒီ wifi ကိုတုံးနေလူတွေကို control ကိုဘက်ကနေအိမ်ချုပ်လို့ရပါတယ်ဒါကြောင့်မလို့အရန်ကိုအဆင်ပြေတဲ့ application လေးတစ်ခုဖြစ်ပါတယ်ခင်ဗျာเนาะဒါဆိုရင်ဒီမှာကျွန်တော်5ခုပေါ့เนาะ5ခုကျွန်တော် wifi ကိုတုံးနေတဲ့ဟာ5ခုရှိတယ်ဒါဆိုရင်တော့ make sure အနေနဲ့ကျွန်တော်တို့ရဲ့ wifi ကိုဘယ်သူကသုံးနေလဲဘယ်သူတွေကိုသုံးနေလဲကိုသုံးနေလို့ကျွန်တော်တို့အနေနဲ့ဘယ်လိုဖြုတ်မလဲအားတွေကိုသိနိုင်မယ်လို့ကြုံကြည်ပါတယ်ခင်ဗျာကျွန်တော်ရဲ့ဒီ video လေးကနေပြီးတော့အသေးပညာတစ်ခုခုရမယ်လို့ပြောလင်းပါတယ် make sure အနေနဲ့နောက်ထပ်ဒီလိုနေပညာနဲ့ပတ်သက်တဲ့ဘူးတာတွေကျွန်တော်တို့ Facebook နေပညာနဲ့ပတ်သက်တဲ့နေပညာတွေဒီလိုသိချင်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လေးနှိပ်ပြီးတော့ update ခဲ့ပါအောင်လို့ပြောချင်ပါတယ်ခင်ဗျာဒါဆိုရင်တော့နောက်ထပ် video တွေမှာဆက်လက်တွေ့ဆုံကြပါမယ်ကျေးဇူးတင်